ဘူးရှိတော့မှာအမြဲတမ်းစဉ်းစားမှတ်ပါတယ်ပန်းကင်းကြီးရှိတယ်ဘာကြီးပေါ့မှာဖြူးဖြူးဆွဲကောင်းမှလေးတယောက်နေထိုင်ပါတယ်ဖြူးဖြူးလေးဟာအရန်ချစ်စရာကောင်းပြီးတော့သူ့ကိုလည်းပန်းလေးရာရန်ချစ်ကြတဲ့ရှင်ဒါမင်းတနေ့လဲကြာရောဘာကြီးပေါ့မိုးစက်မုန်တိုင်းပြင်းပြင်းထန်ထန်ကြာရောက်လာပြီးတော့ပစ္စည်းတွေလည်းလက်လာပါရောတဲ့ဖြူဖြူလေးอ่ะအမြင်ပန်းလေးတွေကဖြူဖြူကိုပြောတယ်ဘာမှမကြောက်ပါနဲ့ဖြူဖြူရဲ့ပန်းလေးတွေရှိပါလေပုံမြင်လေးကတော့ဒါပါပဲကွယ်